Naman November Shea, she got Wendima, Mayo Nier, Lunjong Yedre, a 2 year ago, Eari Dainty Taji Hindramu, Teninari Dainty Taji Paymu, Mumbine Molemia Mune, Shambi name now buying Lashu Muri Martin and Bini Rapsipare. Hindramunega, Mayo, Nayashis at Donio Dre, a 2 year Nayashis at Dongo, can't at the Nampira Pibi. Every 2 year ago, Jamita Tapua winning air, a letter as in she day, Jelong and Sengwiza do Riga, Richard Harapsibare. Every Jewin and Rigo, she got when Nips a day, Novinvala, she and it, dear tear a drata down with Bay and Mapibi. She then ango, Abdubala, Nase Yanigani, Donze Yaniti, the Sanya, she had a poor query, Martin and Bay Dom Hapsibare. သူတို့ကတော့ဒီအဓိကတော့မဲယုံတက်ပဲသူကကျင်ပေးတာသူကမဲယုံတက်ရွာတီးရပဲသူကတုံးပါဖြစ်တဲ့အတွက်အဓိကတော့မဲယုံတက်ပဲခြံသားတော့သူတို့တောင်းပေးစိတ်ခံလို့လုပ်လို့မရသူတို့ကအဲ့ဒီနေ့မှာတို့ဒီဂျင်မာရှိတဲ့ရဲတပ်ဖွဲ့ဝင်လို့ပဲသူကလို့ဖြင်းပေးလို့ရတယ်တကယ်တမ်းတော့သူရဲလက်ဆက်မှာတခါလဲပါပြီးတော့သူကနောက်ဆုံးဒီဟိုဖြစ်လို့ရှိရင်ဒါသူတို့ကနေပြီးတော့ပြန်ခံဖမ်းဆီးတဲ
မှာ special police အထူးရဲလို့အမှတ်သားပါရှိပြီးပခုံးမှာအနီရောက်တော့ပါရှိပါတယ်။ဒါပြင်ဖက်နှက်ကိုနှက်ပြရအောင်အုတ်ထုတ်မှာရှာရိုးအုတ်ထုတ်ကိုပဲသုံးဆွဲခွင့်ပြုထားပါတယ်။တနင်္သာရီတိုင်းဒေသကြီးဘိမ့်မြို့နယ်ကမဲယုံတွေမှာလုံခြုံရေးယူပေးဖို့ခက်အပ်ထားတဲ့အထူးရဲတွေအတွက်တင်နန်းကိုဒီကနေ့ဘိမ့်မြို့နယ်ရဲဓမာယုံမှာပြုလုပ်ခဲ့ပါတယ်။ကျွန်တော်တို့ကုလိုမျိုးပြည်သူရဲတပ်ဖွဲ့ရင်းနဲ့အတူပူးပေါင်းပြီးတော့ကျွန်တော်တို့ကုလုံခြုံမှုကျွန်တော်ဒေသသီးသီးမှာကျွန်တော်တို့လုံခြုံမှုယူရမယ်အတွက်ကုဒေသမှာကုတော်ပြန်လဲပြီးတော့တော်ဝင်ယူရမယ်အတွက်ကျွန်တော်ကျေနပ်မိပါတယ်ခင်ဗျာ။ကိုယ့်ကိုယ်လက်ဒီယူနီဖောင်းရောဆရာလားတော်လည်းကိုယူပါတယ်ခြေလက်ကျင်နေပါတယ်ခင်ဗျာဘိမ့်မြို့နယ်မှာမဲယုံ220အတွက်အထူးရဲ220ခန့်အပ်ကဒီကနေ့ကစပြီးလာမယ့်31ရက်နေ့အထိ10ရက်ကြာတင်နန်းပေးသွားမှာဖြစ်ပြီးအောက်တိုဘာလ15ရက်နေ့ကနေနိုဝင်ဘာလ13ရက်နေ့အထိတစ်လတာခန့်အပ်တာဖြစ်ပါတယ်အလားတူဘိတ်ခရိုင်မှာရှိတဲ့တနင်္သာရီပလောနဲ့ကျွန်းစုမြို့နယ်တွေမှာလည်းအထူးရဲတင်နန်းတွေကိုဒီကနေ့စတင်ဖွင့်လှစ်ပါတယ်မွန်ပြည်နယ်မော်လမြိုင်မြို့နယ်ကမဲယုံ121ယုံမှာလုံခြုံရေးယူမဲ့အထူးရဲတွေကိုမွန်ပြည်နယ်ရဲတပ်ဖွဲ့တိုက်ပွဲစီရင်ရေးအကြက်တတာတင်ကြားရေးကြောင်းမှာတင်နန်းပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှတင်နန်းစဖွင့်တယ်ဆိုတော့ကျွန်တော်တို့ကဒီဟာတွေအတွက်တော့အထူးတော့မသိသေးဘူးပေါ့။ဒါပေမဲ့ကျွန်တော်တို့မှာတော့လုံခြုံရေးနဲ့ပတ်သက်ပြီးတော့ဒီမဲယုံအတွင်းမှာဝန်ပိုင်ခွင့်မရှိပါဘူး။နော်မဲယုံမှုကလိုအပ်လို့ရှိရင်ခေါ်မှသာလေကျွန်တော်တို့ကသွားပိုင်ခွင့်ရှိမှာပါ။မဲဖွင့်ပြလာကွာကျိုးတုတ်မဲ့လက်ရှိလက်ထိတ်ခတ်မဲ့သူ့ကို၆လောင်းထားမယ်ကျွန်တော်ဒီတစ်သက်လေးနိုင်ရွေးကိုကိုသက်ဆိုင်ရာရဲစခန်းရဲတပ်ဖွဲ့ဝင်ကြီးမှာကိုကအနံပေးရမယ်ရွေးကောက်ပွဲကျင်းပတဲ့နေ့မှာမဲယုံတယုံမှာအထူးရဲတအူးအပြင်ရက်ကွက်အုပ်ချုပ်ရေးယုံကတာဝန်ရှိသူတအူးအရန်မီသက်တပ်ဖွဲ့ဝင်၄ဦးတို့ကလည်းလုံခြုံရေးရယူပေးသွားမှာဖြစ်ပါတယ်မဲယုံမှာပြဿနာတစ်စုံတစ်ရာရှိလာမယ်ဆိုရင်အထူးရဲတွေကနေမြေခံရဲတွေကိုသတင်းပေးပို့ရမှာဖြစ်ပါတယ်အထူးရဲတွေလိုက်နာရမယ့်တာဝန်နဲ့ဝတ်တရားတွေထဲမှာလမ်းပိတ်ဆို့မှုမရှိအောင်ရင်ကြောရှင်းလင်းတာလုံခြုံရေးကိုထိခိုက်စေမဲ့သတင်းတွေကိုရှာဖွေပြီးနေမြေခံရဲတွေထံတင်ပြတာနဲ့ပြည်သူပိုင်ပစ္စည်းတွေမပျက်စီးအောင်ကာကွယ်တာတွေကိုဆောင်ရွက်ရမယ်လို့ပါရှိပါတယ်ရှမ်းပြည်မြောက်ပိုင်းလာရှိုမြို့ကအမှတ်၁ရဲစခန်းဝင်းမှာရှိတဲ့ရဲသူရင်ခန်းမမှာအထူးရဲတင်နန်းဖွင့်ခဲ့ပါတယ်အဲ့ဒီအခမ်းအနားမှာရှမ်းပြည်နယ်ဒုတိယရဲတပ်ဖွဲ့ရဲမှူးကြီးအောင်မြတ်မိုးကအထူးရဲတွေဖွဲ့တာဟာရွေးကောက်ပွဲနေဥပဒေအတိုင်းသာဖွဲ့စည်းတာဖြစ်တယ်လို့ပြောပါရယ်အထူးမီဒီယာတွေကလည်းဆွဆွဲပြောကြားနေသလိုဟာယခင်တော့အုတ်ထုတ်နေတပ်ဖွဲ့ရင်းရုံးမြင်းကြီးလက်ကင်တို့တပ်ဖွဲ့ဖွဲ့စည်းပြီးတော့မှကပိုက်ဆောင်တပ်တွေဖွဲ့စည်းခဲ့တယ်လူလဲတာမကုန်းကြောင်းနေတပ်ဖွဲ့တွေခန့်မှန်ဖွဲ့စည်းဥမလာဆိုတဲ့တန်လျာတွေရှိပါအဲ့ဒါတွေကိုကျွန်တော်တို့ခြေဖြတ်ပြောကြားလိုပါတယ်လုံးဝကိစ္စကုန်းနေမဟုတ်ပါဘူးကျန်တဲ့လားတူတူဆရာကျင်းလုံးဥပဒေရရဲလက်ဆွဲဥပဒေရကျွန်တော်တို့ကပြည့်ရုပ်တာဖွဲ့ရတာဖြစ်ပါတယ်။ဒီအပြင်နိုင်ငံတော်သမားကိုထံကိုပြင်ပြခုခုချက်ရယူပြီးတော့မှနိုင်ငံတော်ရဲ့လိုအပ်ချက်ရပြည့်ရတဲ့ဘက်ကိုများဖွဲ့စည်းရဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမဲယုံပေါင်း1300ကျော်အတွက်အထူးရဲဥယျာဉ်1300ကျော်ခန့်အပ်မှာဖြစ်ပြီးဒီကနေ့မှာတော့လာရှိုမြို့နယ်အတွင်းကကျေးရွာရက်ွက်တွေကအထူးရဲတာဝန်ထမ်းဆောင်မဲ့သူ129ဦးကိုစတင်တင်နန်းပေးတာဖြစ်ပါတယ်။အထူးရဲတာဝန်ထမ်းဆောင်လို့တဲ့အရန်မီသက်တွေအနေနဲ့ကတော့မီသက်တပ်ဖွဲ့ကနေနှုတ်ထွက်ကြရမှာဖြစ်တယ်လို့မီသက်တပ်ဖွဲ့အရာရှိတဦးကပြောပါတယ်။ရေကောက်ဝဲကာလာမှာအထူးရဲတာဝန်ထမ်းဆောင်မဲ့ပုဂ္ဂိုလ်တွေပေါ့နော်။ကျွန်တော်တို့မြို့ပေါ်မှာအရက်သားတွေလည်းပါတယ်။ကျွန်တော်တို့အရန်မီတက်တပ်ဖွဲ့ဝင်အချို့တွေလည်းပါကြတော့ဗောနော်အဲ့တော့ကျွန်တော်တို့ဒီအရန်မီတက်တပ်ဖွဲ့ဝင်တွေကတော့ဒီတာဝန်ကိုထမ်းဆောင်မှာသူရဲ့
ตาวงกูทั้งสองมาส่วนเนาะจนเราได้มีได้ดับไฟอุบลียะจนเราอยากมีได้ดับไฟอันนี้นับถ้าพี่ยังใช่ปะชีก็ไปกาลามาเมย์ยองจะคุ้มสิจ้วยทุยเอตยองน้องบินชูยูเอตเพื่อวันนี้มีแต่เอ็นอารีเน่ดัมโรก้าเป็นสีตาวงยูเบียเมย์เมย์ยองยีจ้วยเช่าอยากจะสินิบาร์เลยสิงั้นเราพูดยังนักการ์ดิเด็กแก่เราเด็กแก่เราพูดยังนักการ์ดิเด็กแก่เราพูดยังนักการ์ดิ